တရားဟန်လို့မရဘူးကအဲဆူညံလာအဲ့လဲအဲ့လာပြီတရားထိုင်လို့ရတာပေါ့ဆူညံခန္တီပါရမီတော့ဘွားလို့ရတယ်လीပါရမီဆိုတာနိဗ္ဗာန်ရောက်ဖို့ပြည့်စုံတဲ့တရားတွေပဲပေါ့ဟုတ်ပါရဲ့ပြန်มาကြည့်ရငါသိတာပေါ့ငါခန္တီပါရမီဆိုရင်အများတန်းကျင့်တယ်မကြောက်ရအောင်နော်ဟာအဲ့တော့ပါရမီတွေမှာပါတာဘာဆိုင်လို့လဲနင့်နင့်ရဲ့ခန္ဓာရမ်းရှုပ်ပွားနေရတယ်ကြီးရဲ့ပစ္စည်းတွေကိုဆွဲလက်မကြည့်နဲ့နော်ငါရဲ့ခံကြည့်တယ်ရှင်းလင်းနေရပဲပစ္စည်းတွေကိုငါအကုန်စွန့်ခဲ့ပြီလေဟာနှကမတရားကိုကျင့်နေဘာလဲပါရမီကြီးမြန်ညင်လို့လားတာပေါ့ဟင်းနေရှုံးသွားလိမ့်မယ်နော်ဝရိယပါရမီရောနင်ကအခက်ခဲတွေ့ကြုံတိုင်းနင်ကစူးစမ်းနေတော့လေဟင်းငါကတော့အဲ့လိုမဟုတ်ဘူးအများအားစူးစမ်းတယ်မရရအောင်ပေါ့ဟုတ်တယ်။မနေ့နဲ့ပြင်းတယ်။ဒါမှတခြားသူတွေကိုငါကူညီပေးတယ်။မေတ္တာပါရမီကောင်းတယ်ပေါ့။ငါကြတော့ဒါနပါရမီတော်ဆုံးပဲလေ။ငါကနေ့တိုင်းနေ့တိုင်းဟိုးမိုးကြီးကိုငါဆွန့်လောက်နေလေ။ပြီးတော့လူခံပုဂ္ဂိုလ်တွေလည်းငါကလူတော်ပေါ့။အဋိဋ္ဌပါရမီရောအဲ့ဒါအရင်အရေးကြီးရဲ့နော်။ငါကအဋိဋ္ဌပါရမီကျင့်နေ။လုံးဝလည်းမပြောဘူး။လုံးဝလည်းမပြောဘူးလို့ကျင့်ထားတာ။အခုဆိုနှစ်လရှိပြီ။ငါလုံးဝလည်းမပြောဘူး။တေချာလို့လားဒီမင်းညာတော့ပြီးခုတ်တွေရဲ့ကောင်းလေးရဘူးလေကဲပြောပါဦးအဋ္ဌံဆရာမကြီးရဲ့အဲ့ကောင်နန္ဒလေးဘာငါ့ရဲ့ကောင်နန္ဒလားဟုတ်တယ်လက်လောက်ရဲတယ်ပေါ့မရှက်ဘူးလားပြောချာခန်းဒီပညာဆရာမကြီးဆို